မြန်မာနိုင်ငံမှာအရေးယူခဲ့တဲ့လူကုန်ကူးမှုဖြစ်စဉ်တွေရဲ့80%ခန့်နှုန်းဟာတရုတ်ပြည်ဘက်ကိုဦးတည်နေတယ်လို့စတန်မာလာ31ရက်နေ့ကပြုလုပ်ခဲ့တယ်။လူကုန်ကူးမှုတိုက်ဖြတ်ရေးနေ့အခမ်းအနားမှာပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးကိုကိုကပြောပါတယ်။အရင်ကဖြစ်ပွားခဲ့မှုတွေမှာမြန်မာအမျိုးသမီးတွေကိုအာဓမထိန်များလက်ထပ်စေဖို့အတွက်တရုတ်ပြည်ကိုလူကုန်ကူးခဲ့မှုအပြ
မြန်မာတရုတ်လူကုန်ကူးမှုပူးပေါင်းတိုက်ဖျက်ရေးလုပ်ငန်းစဉ်တွေကိုအရှိန်ဟုန်မြင့်ဆောင်ရွက်သွားရမယ်လို့ဒုတိယဗိုလ်ချုပ်ကြီးကိုကိုကဆိုပါတယ်2014ခုနှစ်မှာမြန်မာထိုင်းနယ်စပ်ဒေသလူကုန်ကူးမှုပူးပေါင်းတိုက်ဖျက်ရေးဆိုင်ရာဆက်ဆံရေးရုံးကလွှဲပြောင်းပေးခဲ့မှု9ကြိမ်ရှိခဲ့ပြီးမြန်မာတရုတ်နယ်စပ်ဆက်ဆံရေးအရာရှိရုံးကလွှဲပြောင်းပေးခဲ့ရမှု42ကြိမ်ရှိခဲ့တာဖြစ်ပါတယ်။လူကုန်ကူးမှုနဲ့ပတ်သက်ပြီးဒေသတွင်းနိုင်ငံတွေနဲ့ပြည်မှုဆိုင်ရာတရားစီရင်ရေးလုပ်ငန်းတွေကိုပူးပေါင်းဆောင်ရွက်နေချိန်မှာ2005ခုနှစ်အတွေ့အကြုံပေါ်အခြေခံပြီးလက်ရှိအခြေအနေနဲ့ကိုက်ညီမှုမရှိတဲ့ဥပဒေရေးရာတွေကိုတွေးရှိလာရတယ်လို့သိရပါတယ်။2005ခုနှစ်ကပြဋ္ဌာန်းခဲ့တဲ့လူကုန်ကူးမှုတားဆီးကာကွယ်ရေးဥပဒေကိုပြန်လည်သုံးသပ်ဖို့လိုအပ်ပြီးဥပဒေကိုပြန်လည်သုံးသပ်ရေးဆွဲရမှာလူကုန်ကူးမှုတားဆီးကာကွယ်ရေးအဖွဲ့ရဲ့လုပ်ငန်းအဖွဲ့3ခုနဲ့ဒုတိယရှင်းနေချုပ်ဦးဆောင်တဲ့ဥပဒေရေးရာနဲ့တရားစွဲဆိုရေးဆိုင်ရာလုပ်ငန်းအဖွဲ့ရဲ့ပြည်ရင်းပြည်ပကျွမ်းကျင်ပညာရှင်တွေနဲ့ဆက်လက်ဆောင်ရွက်သွားရမယ်လို့ဒုတိယဗိုလ်ချုပ်ကြီးကိုကိုကပြောပါတယ်2014ခုနှစ်အတွင်းမှာအင်ဒိုနီးရှားနိုင်ငံရှိငါးဖမ်းလေပေါ်မှာရောက်ရှိနေတဲ့မြန်မာနိုင်ငံသားလူကုန်ကူးခံရသူတွေထိုင်းနိုင်ငံစစ်ရုံတစ်ခုမှအာရမလိုအပ်စေခိုင်းခံနေရတဲ့မြန်မာနိုင်ငံသားတွေကိုသက်ဆိုင်ရာနိုင်ငံအလိုက်ပူးပေါင်းအဖွဲ့တွေနဲ့ကယ်တင်နိုင်ခဲ့ပါတယ်။ဒါအပြင်ထိုင်းနိုင်ငံတောင်ပိုင်းငါးဖမ်းလေပေါ်ကိုရောင်းစတာလူသတ်မှုမတိမ်းမှုတွေကိုကျူးလွန်တာစတဲ့ခေါင်းပုံဖြတ်မှုနှီးမျိုးစုံကိုကျူးလွန်ခဲ့တဲ့တရားခဏ်ခေါင်းဆောင်နဲ့လူကုန်ကူးခိုင်းကိုလည်းနှစ်နိုင်ငံပူးပေါင်းဖော်ထုတ်ဖမ်းဆီးနိုင်ခဲ့ပါတယ်။အခု2014ခုနှစ်လူကုန်ကူးမှုစရင်တွေအရအမှုပေါင်း82မှုဖြစ်ပွားခဲ့ပြီးတရားခဏ်212ဦးကိုအရေးယူခဲ့ကလူကုန်ကူးခံရသူ154ဦးနဲ့105ဦးကိုကယ်တင်နိုင်ခဲ့တယ်လို့သိရပါဗျ။